ချင်းပြည်နယ်ကစစ်အုပ်ချုပ်ရေးကြီးညာခံထားရတဲ့မြို့နယ်၄ခုကိုစစ်ကောင်စီတပ်က2023ခုနှစ်ဇန်နဝါရီနဲ့ဖေဖော်ဝါရီလအတွင်းလေကြောင်းကနေဘုံအလုံးရေ140ခန်းနဲ့53ချိန်ဘုံကျဲတိုက်ခိုက်ခဲ့ရလို့ချင်းလူအခွင့်ရေးအဖွဲ့ CHRO ကပြောပါတယ်။ဘုံကျဲခံရတဲ့မင်းတပ်ဟာခါမတူပီနဲ့ထန်တလန်မြို့တွေမှာချင်းမျိုးသားတပ်မတော် CNA တပ်ဖွဲ့ဝင်5ဦးသေဆုံးပြီးချင်းဒေသကာကွယ်ရေးတပ်ဖွဲ့ဝင်3ဦးနဲ့ဒေသခံ6ဦးဒဏ်ရာရခဲ့တယ်လို့ CHRO ကပြောပါတယ်။အဲ့ဒီထဲမှာထန်တလန်မြို့ကအများဆုံးတိုက်ခိုက်ခံခဲ့ရပြီးနှစ်လအတွင်းမှာလေကြောင်းတိုက်ခိုက်မှု42ချိန်နဲ့ဘုံအလုံးရေ115လုံးအကျဲခံခဲ့ရတာလို့ချင်းအမျိုးသားတပ်ဦး CNF ကပြောပါတယ်။ဇန်နဝါရီလ10ရက်နဲ့17ရက်နေ့ကထန်တလန်မှာရှိတဲ့ CNF ဌာနချုပ်ကိုစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နှစ်စီးနဲ့ဘုံကျဲခဲ့လို့ CNF တပ်သား5ဦးသေဆုံးပြီးစေကုသဆောင်နဲ့အဆောက်အုံတချို့ပါပျက်စီးခဲ့ပါတယ်။ထန်တလန်မြို့မှာစစ်ကောင်စီတပ်ကလွဲရင်နေရာအလုံးကိုဒေသကာကွယ်ရေးအဖွဲ့ CNF ကထိန်းချုပ်ထားတာကြောင့်နေမြေပြန်ရဖို့အခုလိုလေချောင်းနဲ့ထိုးစစ်ဆင်နေတာလို့ CNF ပြောရေးဆိုခွင့်ရှိသူဆလိုင်းထက်နေက RFA ကိုပြောပါတယ်။ကျွန်တော်တို့ဖက်ကဒီဒေသကကွယ်တပ်ဖွဲ့ဖက်က၄ရောက်ကျွန်တော်တို့အစီအနေက၄ရောက်ကျဆုံးတယ်ပေါ့။လေချောင်းနဲ့တိုက်မယ်ပြီးတော့အဝေးကနဲ့လင်းနေကြည့်ကြည့်ကုန်မယ်။အဲ့ဒီမှာကျွန်တော်တို့ဒီကိုဖြုတ်ပြီးအဲ့ဒီခါမှဒီမြေပြင်ကနေကိုင်းစင်းလေလို့ပုံစံနဲ့သူတို့ကတိုက်ပွဲကိုဖော်ဆောင်ချင်တာဖြစ်နေတယ်။တော့မြေပြင်တိုက်ပွဲတော့မရှိတော့ပါပဲ။ဒီကကတော့ဒီလေချောင်းကိုအဓိကသူတို့ကဖြီးပြီးတော့လုပ်နေတဲ့အနေထားပါ။ဟုတ်ကဲ့ CHRO ရဲ့စီးရင်နေအရာမင်းတပ်မျိုးမှာနှစ်လအတွင်းလေချောင်းကနေဘုံအလုံးကြီး73လုံးနဲ့ခုနှစ်ကြိမ်တိုက်ခိုက်ခံရပြီးမတူပီကဘုံအလုံးကြီး6လုံးနဲ့3ကြိမ်ဟာခမျိုးကဘုံအလုံးကြီး4လုံးနဲ့2ကြိမ်တိုက်ခိုက်ခံခဲ့ရတာပါ။ဇန်နဝါရီလ23ရက်နေ့ကလည်းမင်းတပ်မျိုးပလိတ်တရီရွာဖုန်ကြီးချောင်းကိုစစ်ကောင်စီတပ်ကလေချောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဖုံကြီးချောင်းတစ်ခုလုံးပျက်စီးခဲ့ပါတယ်။အဲ့ဒီဖုံကြီးချောင်းမှာစစ်ဘေးဒုက္ခသည်စခန်းများစီမံခန့်ခွဲမှုကော်မတီကယာယီယုံလုပ်ထားတာကြောင့်စစ်ဘေးဒုက္ခသည်တွေအပြင်အကူအညီပေးနေသူတွေပါဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ဟာလေချောင်းနဲ့ပို့တိုက်ခိုက်လာလို့ဒေသခံတွေဟာအိမ်မှာမနေရဲကြတော့ပဲတောင်ယာစိုက်ခင်းနေမှာပုန်းနေကြရတယ်လို့လုံခြုံရေးအရာအမည်မဖော်လို့တဲ့မင်းတပ်မျိုးကန်တူဦးကပြောပါတယ်။ဆိုရင်ဒီနေ့ဘာအဲ့လိုလူချောင်းနဲ့ပင်ချီမှာတိုက်လာမျိုးဆိုမှာအဲ့လိုမျိုးဖြစ်ပြထားကြတော့ဒီကီကအဲ့လိုမျိုးလူစုလူဝင်နေတဲ့လူပုံစံဖြစ်ပြီဆိုတာမျိုးလေအဲ့လိုမျိုးလူနဲ့ကျဲမှလည်းဆိုးရတဲ့ကြောင့်နောက်ပိုင်းကျတော့သူတို့တုံးသေးနေတာကလည်းကြားရပါတော့အချို့ကျတော့လည်းသူတို့တောင်းများခုတ်တဲ့နေရာမှာရွာမှာရှိတဲ့မင်းတက်ကဒီကီအကုန်လုံးကလည်းသူတို့အဲ့ဒီတောင်းရချင်းကြီးပေါ့နော်အဲ့လိုမျိုးမှာပဲသူတို့တွားဆောင်ကြရတယ်နော်အဲ့ဒါဒီကခံကကွေးပေါ့နော်ကကွေးတက်ကြည့်ကလည်းသူတို့ကဒီကထားရှိတယ်เนาะကတုံကျင်းကျူးကြဖို့အဲ့လိုမျိုးလေချောင်းတွေနဲ့တက်တက်ပြီးတော့အဲ့လိုမျိုးတတိပြေးရလည်းရှိတယ်လက်ရှိချင်းပြည်နယ်မှာစစ်ကောင်စီတပ်ရဲ့လေချောင်းတိုက်ခိုက်မှုပိုများလာတာကြောင့်ဘုံခိုဖို့ကတုံကျင်းတွေတူးထားရတယ်လို့လည်းကံပတ်လက်မြို့ကန်တွေကပြောပါတယ်လုံခြုံရေးအရာအမည်မဖော်လို့တဲ့ကံပတ်လက် CDF အဖွဲ့တာဝန်ရှိသူကတော့လေချောင်းရန်ကာဝယ်ဖို့ကြိုးစားနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ထံကနေလေချောင်းပစ်လက်နက်တွေထောက်ပံ့ပေးနိုင်ရင်ပိုထိရောက်မယ်လို့ပြောပါတယ်ဒီပြမှာတော့ကျွန်တော်အားကောင်းကောင်းနဲ့ဒီမောင်းဟင်နိုင်ဖို့ကြိုးလုပ်နေတယ်။ဒီလီတောင်းရံမှာကျတော့လည်းကျွန်တော်တတ်နိုင်တော့ကာဝင်နိုင်ဖို့ခုခံနိုင်ဖို့ကျွန်တော်တို့ဆောင်နေတယ်။ဒီအကြီးကတော့ဒီဟိုအန်ယူဂျီဒီဘဟုကောင်းနေတဲ့လီတောင်းကိုကာဝင်နိုင်တဲ့အနေထားတွေကိုဆောင်ရပြီးမှဒီအမိန့်နဲ့ညီသားချက်တွေကိုကောင်းကောင်းဒီလုပ်နိုင်ဖို့တော့တော့ဒါတို့ကြောင့်ဖို့လို့တယ်။အခုကျွန်တော်ရဲ့အနေကအရတော့ဒီကနေ့ကတော့စပွန်ဒီမှာတပြိုင်တည်းနဲ့သွားနိုင်တယ်ဆိုရင်တော့ကျွန်တော်တို့အရေးတော်ပုံကြီးခဏနဲ့ပြီးသွားလိမ့်မယ်လို့ပြောချင်တယ်။လေချောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကသတင်းထုတ်ပြန်တာမရှိသလိုစစ်ကောင်စီရဲ့ချင်းပြည်နယ်ပြောခွင့်ရသူလူမှုရေးဝန်ကြီးဦးတန့်စင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံမပြေဆိုပါဘူး။စစ်ကောင်စီရဲ့လေချောင်းတိုက်ခိုက်မှုအပအဝင်လူအခွင့်ရေးချိုးဖောက်မှုတွေကိုမှတ်တမ်းတင်ထားပြီးနိုင်ငံတကာလှုပ်ထုံးလှုပ်နှီးနဲ့တရားစီရင်နိုင်အောင်ကြိုးစားနေတယ်လို့ချင်းလူအခွင့်ရေးအဖွဲ့စီမံအရာရှိဆလိုင်းမန်ဟင်လျံက RFA ကိုပြောပါတယ်။စီကောင်စီနဲ့လေချောင်းတိုက်ခိုက်တာဒီစီကြီးရမဟုတ်ပေနဲ့အယတပီတူလူထုနိနာဆုံဆုံတို့နာနဲ့အယတလက်ပီတူလူထုဥပြီးတော့ဘေးဒုက္ခတွေရောက်ပြီးတော့ IDP ရည်တွက်ဖို့ပူတူလာတာပြည်ပဘဝရောက်တဲ့အချိန်နဲ့ပို့ပြီးတော့
ညရဲဒါစီအချာအနေနဲ့ကျွန်တော်ရဲ့ချင်းပြည်နယ်မှာဖြစ်ပျက်တဲ့လူခွေးချုပ်ဖို့မှုမှတ်ပိုင်းတဲ့ညတွေကိုကျွန်တော်အနေနဲ့စရင်ကောင်းကောင်းပြောဆိုထားတယ်အစ်တားစုဘုံပေါ်တော့လူသားမျိုးတွေစုပေါ်ကျွလုံတဲ့ပြမှုတွေကိုကျွန်တော်အများကြီးအစ်ကောင်စီနဲ့ချုပ်ဖို့တော့ကျွန်တော်တွေ့ရတယ်အဲ့ဒီတွေ့စီချက်တွေကိုအစ်ကောင်စီအနေနဲ့လုံးဝကိုနိုင်ငံတကာကုံယုံမှာတော့လကောင်းနိုင်ငံတကာရဲ့လောထုံးလုံးကြီးရတရားစီရင်နိုင်အောင်ကျွန်တော်ဆီထူဆာနေပါတယ်ပေါ့နော် CHRO ရဲ့စီရင်နေအရာအနာသိန်းနှစ်နှစ်ကျော်အတွင်းချင်းပြည်နယ်မှာတည်ဆုံရသူစုစုပေါင်း383ဦးရှိပြီးတော့ဒေသခံ 9,200 ကျော်အိန္ဒိယနိုင်ငံဘက်အချမ်းမီဇိုရမ်ပြည်နယ်တဲကိုထွက်ပြေးခဲ့ရတယ်လို့အဲ့ထဲက 8,000 နီးပါးကတော့နယူးဒေလီမြို့ကိုရွှေ့ပြောင်းနေထိုင်နေကြရပါတယ်ရှင်ကျွန်မခက်ပါပါ RFA ရုံးချုပ်တီရှိရဝါရှင်တန် DC ကတင်ပြခဲ့ပါတယ်